မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့မတ်လ15ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ22မီတာ 13.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအာမီပါ။ဒီသတင်းတွေတဲမှာတော့ KNU တပ်မဟာ6နေမြေတဲကစစ်ကောင်စီတပ်ရဲ့ကြိုက်တုံဗျူဟာစခန်းကုန်းကိုမတ်လ14ရက်နေ့ညနေပိုင်းမှာ KNLA တော်လှန်ရေးအင်အားစုအဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ခဲ့ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းလောက်ကိုင်ကနေနေရက်ကိုပြန်လာချိန်ကိုကန့်တပ်ဖွဲ့ MNDAA ကဖမ်းဆီးသွားတဲ့လူငယ်တွေကိုပြန်လွတ်ပေးဖို့တန်းပလောင်ရဲဘက်ဖွဲ့စည်းတွေကတောင်းဆိုလိုက်ပါတယ်။သတင်းလွှာတွေတဲမှာတော့ကချင်တိုက်ပွဲတွေကြောင့်စစ်ဘေးရှောင်နေရတဲ့ဝိုင်းမော်အောင်မြင့်တက်ကစစ်ဘေးရှောင်တွေအတွက်ဘာကူညီတွေလိုအပ်နေပါတလေမြစ်ကျနှမ်းမြို့နယ်တဲကရွာတရွာမှာရက်မပေးလို့ဆိုပြီးဆိုင်ကယ်စီးလာတဲ့ဒေသခံ3ယောက်ကိုစစ်ကောင်စီတပ်ကတနက်နဲ့ပြစ်ခတ်ခဲ့တာကြောင့်တယောက်တန်ရသွားတဲ့အကြောင်းသတင်းပေးပို့ခြင်းနဲ့မွန်ပြည်နယ်ရဲ့စစ်မှုထမ်းမှုလူစီးရင်တွေကိုသတ်မှတ်ချိန်အတွင်းကောက်ခံနေပြီဖြစ်တဲ့အကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိနေပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပြီးသွားမှာပါKNU တပ်မဟာ6နေမြေထက်ကစစ်ကောင်စီရဲ့ကြိုက်တုံဗျူဟာစခန်းကုန်းကိုမတ်လ14ရက်နေ့ညနေပိုင်းမှာ KNL တော်လှန်ရေးရင်အစုအဖွဲ့တွေကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့ဒေတာအတွင်းသတင်းရင်းမြစ်တွေကပြောပါတယ်။ကရင်ပြည်နယ်ကြာရင်စိတ်ကြီးကြိုက်တုံမြို့နယ်ရှိစစ်ကောင်စီရဲ့ဗျူဟာစခန်းကုန်းကိုစံရွယ်လကုန်ပိုင်းက KNL တပ်မဟာ6တော်လှန်ရေးရင်အစုအဖွဲ့တွေကစတင်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။ကြိုက်တုံမျိုးတိုက်ပွဲတလကျော်အကြာမတ်လ14ရက်နေ့ညနေပိုင်းမှာ KNL တပ်မဟာ6ပူးပေါင်းတပ်ဖွဲ့ကအပြစ်သက်တိုက်ခိုက်ဒိမ့်ပိုက်နိုင်ခဲ့တာဖြစ်ပြီးစစ်ကောင်စီတပ်ဖွဲ့ကလေကြောင်းနဲ့လာရောက်ပစ်ခတ်တိုက်ခိုက်နေတယ်လို့ဒေသခံတွေကပြောပါတယ်ကြိုက်တုံစစ်ပြူဟာကုံတိုက်ခိုက်ဒိမ့်ပိုက်ခံလည်းရပြီလို့ BGF တပ်ဖွဲ့ဝင်တယောက်ကအတည်ပြုထားတယ်လို့စစ်တပ်ထောက်ခံသူတွေကလည်းပြူဟာကုံကြတဲ့အကြောင်းထုတ်ဖော်ပြောဆိုရေးသားထားပါတယ်စစ်ကောင်စီတပ်ရဲ့လေကြောင်းအပြင်လက်နက်ကြီးပစ်ခတ်တိုက်ခိုက်နေလို့ကြိုက်တုံဒေသခံပြည်သူအများစုကဘေးလွတ်ရာကိုထွက်ပြေးသိမ်းရှောင်နေကြရပါတယ်ရှမ်းပြည်နယ်မြောက်ပိုင်းလောက်ကိုင်မြို့ကနေနေရက်ကိုပြန်လာချိန်ကိုကန့်တပ်ဖွဲ့ MNDA ကဖမ်းဆီးသွားတဲ့လူငယ်တွေကိုပြန်လွတ်ပေးဖို့တရားပလောင်ရက်ဖက်ဖွဲ့စည်းတွေကတောင်းဆိုလိုက်ပါရေဖန်စီခံရတဲ့သူ154ယောက်ရှိပြီးသူတို့တွေဟာတစ်တုံညာနှစ်ခွန်စစ်စင်ရေးကာလတုန်းကလောက်ကိုင်းချင်းရွှေဟော်ဆတဲ့ကိုကန့်ဒီတာထဲမှာအလုလုနေတဲ့လူငယ်တွေဖြစ်ကြပါရေတိုက်ပွဲတွေကြောင့်နေရက်ကိုပြန်လာချင်းကိုကန့်တပ်ဖွဲ့ဝင်တွေကစစ်မှုထမ်းဖို့ဖန်စီခေါ်ဆောင်သွားတာလို့ဆိုပါရေတအန်းပလောင်လူမျိုးနဲ့တခြားလူမျိုးတွေအပါအဝင်အမျိုးသား126ယောက်နဲ့အမျိုးသမီး28ယောက်တို့ကိုပြန်လွတ်ပေးဖို့တန်းအရက်ဖက်အဖွဲ့စည်းတွေဖြစ်တဲ့တန်းအမျိုးသမီးအဖွဲ့ TWO တန်းကျောင်းသားနဲ့လူငယ်အဖွဲ့ TSYU နဲ့တန်းဥပဒေအထောက်အကူပြုအဖွဲ့တို့ပူးပေါင်းပြီးမတ်လ13ရက်နေ့မှာထုတ်ပြန်တောင်းဆိုထားတာဖြစ်ပါရေးဒီလူငယ်တွေကိုပြန်လွတ်ပေးဖို့ဇန်နဝါရီလ31ရက်နေ့တုန်းကလဲစာပေးဖို့တောင်းဆိုခဲ့ပေမဲ့ဒီနေ့အချိန်ထိတစုံတရာအကြောင်းပြန်နာမျိုးမရှိလို့အခုလိုမျိုးထပ်မံထုတ်ပြန်ပြီးတော့တောင်းဆိုရတာလို့ပြောပါရေးအခုဖန်စည်းခံရတဲ့သူတွေဟာမူဆယ်တန်ရန်နမ်ခန်းနမ်ဆန်မန်တုံကုခိုင်ကျောင်းမဲနဲ့လာရှုမျိုးနယ်တို့ကလူငယ်တွေဖြစ်တယ်လို့ဆိုကြပါရယ်ဆွန်ပရဘမြို့ပေါ်ရှိစစ်ကောင်စီတပ်ဖြစ်တဲ့ခလရ46မြို့တွင်တပ်စခန်းကိုကချင်လူလိုက်ရေးတပ်မတော် KIA နဲ့ဘူပေါင်းတပ်တွေထိုးစစ်ဆင်တိုက်ခိုက်နေပြီးစစ်တပ်ဘက်ကလည်းလေကြောင်းကနေပုံကျဲတိုက်ခိုက်နေပါတယ်။ဆွန်ပရဘမြို့တွင်တပ်ဖြစ်တဲ့ခလရ46တပ်ရင်းကိုလက်မလွတ်ရတဲ့စစ်တပ်ဘက်ကနေမတ်လ15ရက်ဒီကနေ့မနေ့ပိုင်းမှာတင်ကျဲလီရင်နဲ့ခုနှစ်ကြိမ်ထက်မနည်းအသွားအပြန်လာရောက်ပြစ်ခတ်တိုက်ခိုက်နေတယ်လို့ဆွန်ပရဘွန်တိရခါမျိုးသားတယောက်က KNG ကိုပြောပါတယ်ဆွန်ပရဘွန်မျိုးတွင်တိုက်ပွဲဟာမတ်လ9ရက်နေ့မှာစတင်တိုက်ပွဲဖြစ်ပွားခဲ့တာဖြစ်ပြီးကြားမှာ4ရက်လောက်ညင်သွားပေမဲ့မတ်လ14ရက်နေ့ညနေပိုင်းကနေပြန်လည်ဖြစ်ပွားလာခဲ့တာဖြစ်ပါတယ်ဆွန်ပရဘွန်မျိုးကရဲစခန်းကလည်းအလံဖြူထောင်လက်နဲ့ချထားပြီးဖြစ်လို့လက်ရှိမှာခလရ46တိုက်ရင်တရင်ပဲကြံတော့တာဖြစ်ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။
ရခိုင်ပြည်မဟာကျွန်းမှာရှိတဲ့မြို့ပေါ်ရက်ွက်တွေနဲ့ရွာတွေထဲမှာလူငယ်တွေကိုစစ်ကောင်စီကအစ်မှုထမ်းခိုင်းမှုအတွက်ရက်ကြီးစီးရီတွေကိုလူဝက်စီရင်ကောက်ခိုင်းနေတယ်လို့ရက်ကြီးအုပ်ချုပ်ရေးအဖွဲ့နဲ့နှီးဆက်သူတွေကပြောပါတယ်စစ်တပ်ကမန်အောင်ကျွန်းမှာရှိတဲ့ရွာတချို့မှာအသက်18နှစ်ကနေ35နှစ်ကြားမှာရှိတဲ့လူငယ်တွေကိုစစ်မှုထမ်းခိုင်းမှုအတွက်စီရင်တွေတောင်းခံနေတယ်လို့မောင်မျိုးကန်တယောက်ကပြောပါတယ်မြို့ပေါ်ရက်ွက်တချို့မှာလည်းဖေဖော်ဝါရီလကုန်ပိုင်းကလေးကရဲနဲ့လောက်ဝက်ကတာဝန်ရှိသူတွေကရွေးကောက်ပွဲအတွက်အိမ်ထောင်စုစီရင်လူဦးရေလာကောက်တဲ့ပုံစံနဲ့စစ်ဆေးမှုတွေလုပ်ခဲ့တယ်လို့မျိုးကန်တယောက်ကပြောပါတယ်အခုရက်ပိုင်းထဲမန်အောင်မျိုးတို့ဦးစစ်ကောင်စီရေတက်နဲ့နေပြည်တော်တွေကလည်းရံပဲမျိုးဘက်ကိုလက်နက်ကြီးတွေနဲ့ပစ်ကူပေးနေတာကြောင့်ဒေသခံတွေကစိုးရိမ်ကြောက်လန့်နေကြပါတယ်ကရင်ပြည်နယ်တင်ကန်းညင်အောင်တိုက်ပွဲတဲ့စစ်ကောင်စီတပ်ရဲ့လက်နက်ကြီးအပြင်လေကြောင့်ပြစ်ခတ်တိုက်ခိုက်မှုတွေကြောင့်အရက်သား10ယောက်ဝင်းကျင်သေဆုံးခဲ့ပြီးအများအပြားတာယာရရှိခဲ့တယ်လို့ KNU ဒူပရယာခရိုင်ကထုတ်ပြန်ပါတယ်။မြဝတီမြို့နယ်တင်ကန်းညင်အောင်ခြေဆိုင်စစ်ကောင်စီတပ်ခမရ35တပ်ရင်းကိုမတ်လ9ရက်နေ့မနက်09:19မိနစ်ချိန်ကစပြီး KNL တပ်မဟာ6ဒေါ်လာရင်းပူပေါင်းတပ်ဖွဲ့တို့ဘက်ကဝင်ရောက်တိုက်ခိုက်ခဲ့လို့ည6:45မိနစ်ချိန်မှာစခန်းတစ်ခုလုံးကိုပြစ်တတ်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်စခန်းတိုင်းတိုက်ပွဲအတွင်းစစ်ကောင်စီတပ်ဖွဲ့က19ယောက်တေဆုံးခဲ့ပြီးနောက်ထပ်တေဆုံးသူဦးရေကိုစစ်စစ်နေဆဲဖြစ်တယ်လို့အများအပြားတိုင်ရရှိခဲ့တယ်လို့လည်းထုတ်ပြန်ချက်မှဖော်ပြထားပါတယ်တပ်ပင်စစ်ကောင်စီတပ်ရဲ့စစ်သုံးမော်တော်ယာဉ်စစ်သုံးပစ္စည်းနဲ့လက်နက်ကြီးလက်နက်ငယ်အလက်140ကျော်သိမ်းဆည်းရမိခဲ့ပြီးတိုက်ပွဲတွင် KNL ပူးပေါင်းတပ်ဖွဲ့ဖက်ကရဲဘော်6ယောက်ကြဆုံးခဲ့ပြီးတော့6ယောက်တိုင်ဟန်ရရှိခဲ့တယ်လို့သိရပါတယ်။တင်ကန်းညီနောင်တိုက်ပွဲတဲ့စစ်တပ်ရဲ့ပစ်ခတ်တိုက်ခိုက်မှုတွေကြောင့်အရက်တားထိမှန်တေဆုံးမှုအပြင်ပြည်သူပိုင်အိမ်အလုံးကြီး20ဝန်းကျင်လည်းမြေလောင်ပျက်စီးဆုံးရှုံးခဲ့ရတယ်လို့ထုတ်ပြန်ချက်မှဖော်ပြထားပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ကချင်ပြည်မြစ်ချနာမြို့နယ်နန်းကွေရွာမှာဆိုင်ကယ်စီးလာတဲ့အမျိုးသား3ယောက်ကိုစစ်ကောင်စီတပ်ဖွဲ့တွေကလိုက်လံပစ်ခတ်ခဲ့တာကြောင့်အမျိုးသား1ယောက်တနက်ကြီးထိမှန်ပြီးတော့ဒဏ်ရာပြင်းထန်စွာရရှိခဲ့တယ်လို့ဒေသခံတွေကပြောပါရယ်။အသေးစိတ်အဖြစ်အပျက်တွေနဲ့ပတ်သက်ပြီးတော့ကချင်သတင်းဌာနကဘူးဘူးဝါသတင်းပေးပို့ထားပါရယ်။မနေ့ညနေပိုင်း3:00ဝန်းကျင်နန်းကွေကျေးရွာထဲမှာရှိတဲ့ဒေသခေါ်နန်းကွေချောင်းသာသွားတဲ့လမ်းဆုံးတနေရာမှာစစ်ကောင်စစ်တပ်တွေကလမ်းသွာလမ်းလာပြည်သူတွေကိုစစ်ဆေးနေချိန်ဖြစ်သွားခဲ့တာပါ။ဆိုင်ကယ်စကူပီချက်တွေးရောင်ဘင်းတစီအတူပေါင်းစည်းလာကြတဲ့အမျိုးသား၃ယောက်ဟာစစ်ဆေးမခံဘဲဆိုင်ကယ်လဲ့ပြန်သွားတာကြောင့်စစ်ကောင်စစ်တပ်သားတွေကတနက်နဲ့လိုက်ပစ်ခတ်ခဲ့တာဖြစ်တယ်လို့ဆိုပါတယ်။စစ်ကောင်စစ်ဘက်ကတနက်နဲ့ပစ်ခတ်ခဲ့တဲ့အတွက်ဆိုင်ကယ်အလေကအမျိုးသားတယောက်ကိုတနက်ထိမှန်ခဲ့တယ်လို့ဒေသခံတယောက်ကခုလိုပြောပါတယ်။သူရဲ့ဘိုက်ကသွေးတွေထွက်ပြီးမိနေတာကနိုင်ဝဲလောက်တော့ရှိနေပြီအသက်တော့ရှိသေးတယ်ဖြစ်တာကနန်းကွေးဘက်မှာဖြစ်တာပြီးတော့အိမ်ကိုအရင်ပြန်လာခဲ့ကြတာတနက်မှန်တဲ့အမျိုးသားကတော့အသက်30ဝန်းကျင်အရွယ်နန်းကွေးကျေးရွာနေမြေ6မှာနေထိုင်သူဖြစ်ပြီးဘိုက်မှာတနက်တန်ရရခဲ့တယ်လို့သိရပြီးတော့နေအိမ်ပြန်ပို့ချိန်တတိမိသွားခဲ့တာကြောင့်မိသားစုဝင်တွေဟာလူမှုကူညီရေးအတင်းကိုဆက်တွယ်ပြီးမြစ်ချနာပြည်သူစေယုံကိုပို့ဆောင်ပေးလိုက်ကြတယ်လို့ဒေတာခဏိကပြောပါတယ်။ကိုကြီးချက်သေးရောင်းနေမှာလည်းမဆူဘူးချွန်ွား။သူတို့ကအဲ့ဒီနန်းကွေချောင်းသာနားမှာစစ်သားတွေစစ်စင်းနေတာတွေ့တော့ကြောက်လို့ပြန်ကြွေတော့စစ်သားတွေကရက်လို့អော်တာမရက်တော့တနက်နဲ့အတကုံပြစ်တာဆန်ကြီးအလဲမှာစီးတဲ့တယောက်ကတနက်မှန်သွားတယ်။ရက်ဦးနာမရောနာပေါ့ထုံခါကပ်တဲ့ဆေးမှာမို့မြစ်ချနာမြို့မှာစစ်မှုမထမ်းနေရဥပဒေထွက်ပေါ်လာပြီးတဲ့နောက်စစ်ကောင်စီဘက်ကဖမ်းဆီးစစ်ဆေးမှုတွေပုံမတိုးမြင့်လာတာဖြစ်ပြီးပြီးခဲ့တဲ့မတ်လ၂ရက်နေ့ကလည်းစစ်ကောင်စီဘက်ကရံဘူးရက်ွက်ဖက်တီမစတောက်ဆိုင်ဘေးကလမ်းကစားယုံမှာရှောင်းတခင်ဝင်ရောက်လာပြီးလူငယ်၁၀ယောက်ကျော်ကိုဖမ်းဆီးသွားခဲ့ပါသေးတယ်ရှင်အခုဖြစ်ပွားနေတဲ့ကချင်ပြည်နယ်အတွင်းကတိုက်ပွဲတွေကြောင့်ရွှေ့ပြောင်းနေရတဲ့ဝိုင်းမော်လိုင်ဇာလန်အောင်မြင့်တစ်စစ်ဘေးရှောင်စခန်းကစစ်ဘေးရှောင်ပြည်သူအယောက်600လောက်ဟာတောက်သုံးရေအစားအစာနဲ့စေဝါတွေလိုအပ်နေကြတယ်လို့စခန်းတာဝန်ရှိသူတွေကပြောပါတယ်အသေးစိတ်ကိုတော့မြစ်ချနာသတင်းချန်နယ်ကမိုင်းနီယာသတင်းပေးပို့ထားပါတယ်
Sa siyang niha wain mo miyo ni dwey nga na wang hii ni isang ka chiyo ma siye kachin na chen kriyang kibi siya piya chang wain ma lata lo kolo ni cha ra piya dey lo sa siyang skan ni ta wun si tu tu ka piya baare. Lo lo si go de ni tika ka lu cha yi di ka go de he ka ren ga. Lo lo si ga ro yi asa asa di ka era ho de ni ya ga ro san de lo ni ni cha re. Na si ma ro kachin na chen aten do a be lo a ta re ne lata lo sa yi tau yu kunyi piya siyan pi cha pi ni ya ten kenu le si ma sang ya pi cha re lo tu a piya baare. Sa siyang ni tau tong bo atwa ye bo ma yi tuku tu po lu mo wun cha ne pun piyo yi cha na ki bi si hd di ya ni lo sao ni cha pi lo le so baare. Cha ba me le le si chay ma ro sa siyang ni ni chan po ni ya ten kenu le lo la mo ma si re atwa a sao ni lo a ni de re lo le so baare. Le si nao hi ne san ka chi yuwa ka piya cha ma ko lo ni cha re bi du re ha nam san yang tba yang. Shunyang pe ne ao miyate saare che yuwa pa ka sa shang bi du re pi cha ba re. Nam sa yang che yuwa ka bi du re ka ro mene ka su len la tong ye ne ma yuwa duen se kao si ta ka to si san te kai mu chao. Jo ten to bie ten shang la cha du re pi pi. Chan che yuwa ni bi du re ka ro mene ka di sen ba la ta te a pa lao ka yuwa duen tai kwe bin tan la ra chao ten shang ke cha du re pi ba re. Eri che yuwa ka di ra kan re ha mimi ni ye de ta wa so kwa bi mimi di che yuwa ma se shang skan to kwe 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 lo ke ta di shang la cha re. Mashla kuni ya ni ka ao miyate chiyo ma taipuri piyantan laare idra mashla ko ya ni ma thamman ten shang kiya raba. Era chao, sa shang bitu riha le shi kolong ni cha re. Nao hii ne sangka chiyo aga kachan ni chen kriyaan kiwi si piya chao nga ni thamman ten shang nama wa suwo ni cha ni le le suwa re. Aku cheng hati ya tayang pene yang so, di ma hobi so bi ati cap yang ni macam ni dah mahobu. Erajaun cenderungan amye dan sui piang ni deh. Acheng pih bebek mian amu tua me, di ma pih hobek, hoba pih debek, ati acheng ni hobe. Kesuyang ni cara yang cewa ka sesiang biduri karo, mainan ni macam amu awa sesiang skamper ma toya kolong ni cari lo dia barai. Kecuali ye poesi kau kian ita na cawsi alai samu anika. Sekarang si atain tas kau ni, macam apa malan dah cawka sekarang si tas kau tu cawko kian ika masalah kuni ane mana payane, tapi ane tu sesantai kai kebienau. Aumya di cewa ni ane dua cewa ni ma tapi beri pibapi. ที่กันที่เสียดมันเนี่ยพี่บาร์เร่มุ่งไปในมาเสมอทั้งหมดจงเว้นในลุงเอริโก้มาสละกูน่าสงทับไปในเมื่อเสียงหน่วยเปปูจ้าโบเช็กว่าเจ้าอุตุยมูเรโก้ยนจ้าทาร์เรลุสิ่งสิ่งนี้นิสัตุริกาตันลุนไทม์อุปยอบาร์เร่ที่สิ่งกุรอชิลิอาเตรียมเปปูทับาร์เรชั่นเสมอทั้งอุบลีเอียอาจงเว้นในแต่เรื่องมาปังเว้นในเรื่องลุงเอริโก้เจ้าอุตุจูเลียนเสียงน้องเสียงเปปูเน่เสียงเปปูยามาเล่มาสละน่าสงเป็ดเรื่องแบบเช่นนี้เสียงเปปูจ้าโบยนจ้า
ရင်ဆယ်ယောက်နှုံးစင်းပေးရမှာဖြစ်ပြီးအဲ့ဒီထဲကတအူးကိုစစ်မှုထမ်းဖို့ရွေးချယ်သွားမယ်လို့သိရပါတယ်။စစ်မှုထမ်းဖို့ရွေးချယ်ခံရတဲ့သူဟာစစ်ကောင်စီကတတ်မှတ်ထားတဲ့စစ်တင်တန်းကျောင်းတွေပါ။စစ်တင်တန်းသုံးလားတက်ရောက်ရမှာဖြစ်ပြီးတင်တန်းဆင်းပြီးပါကတပ်ဆိုင်ရာတပ်တွေမှာတာဝန်ထမ်းဆောင်ရမယ်လို့ဆိုပါတယ်။ဒေသခံလူငယ်တအူးကတော့ဒေသတွင်းမှာစစ်မှုထမ်းဖို့စစ်ကောင်စီဘက်ကအမည်စင်းတွေလိုက်လံကောက်ခံနေတာကြောင့်ပြည်သူလူထုကြားစိုးရိမ်မှုတွေမြင့်တက်လာတယ်လို့ပြောပါတယ်။ဒီတော့ဒီလိုတော့ဒီနေရာတော့လောကအဲ့ဒီစိတ်ကတော့ကြားရပြီပေါ့နော်။တော့ပုံတော့သိုးရပုံကဘူးဒီပုံများလာတော့ဒီကွာသာပြီးလို့ပြောရတာ။ဒီကွာအထုတ်နေတဲ့ဒီကွာရတာဆိုလို့ဒီကွာတော့ဒီကောရတဲ့ကြားကြောင်။အလိုပြောလို့ပြောလို့ဆိုရင်ဒီတော့သက်သာရပုံများလာမှာပေါ့။တဖက်မှာတော့စစ်ကောင်စီဟာနေပြည်တော်နဲ့ရန်ကုန်တို့မှာစစ်မှုထမ်းဖို့အသက်အရွယ်ပြည်ပြည်သူတွေကိုစစ်မှုထမ်းဖို့ဆင့်ခေါ်တဲ့အထိလှုံ့ဆော်တာတွေရှိနေပြီးအခြားတိုင်းနယ်ပြည်နယ်တွေမှာတော့လူဦးရေစင်းတွေစတင်ကောက်ခံနေတာပါစစ်ကောင်စီကမွန်ပြည်နယ်ဝန်ကြီးချုပ်ရဲ့ပြောဆိုချက်အရရက်ွက်နယ်ကြေးရွာအုပ်စုပေါင်း468ခုရှိတဲ့မွန်ပြည်နယ်မှာစစ်မှုထမ်းအပတ်စဉ်တစ်အတွက်အနည်းဆုံးလူငယ်900နီးပါးစစ်မှုထမ်းဆင့်ခေါ်ဖို့စီစဉ်ထားတယ်လို့သိရပါတယ်စစ်ကောင်စီရဲ့စစ်မှုထမ်းဥပဒေအရအမျိုးသားဟာအသက်18နှစ်ကနေ45နှစ်အထိအမျိုးသမီးဟာအသက်18နှစ်ကနေ35နှစ်အထိအနည်းဆုံး2နှစ်ကနေ5နှစ်အထိစစ်မှုထမ်းရမယ်လို့ပြောင်းထားပါတယ်စစ်ကောင်စီကတော့စစ်မှုထမ်းအပတ်စဉ်တစ်ကိုလာမဲ့တဲ့ကြံအပြီးမှာစတင်သွားမှာဖြစ်ပြီးတစ်လလျှင်လူပေါင်း 9,000 တစ်နှစ်လျှင်လူပေါင်း 6,000 စစ်မှုထမ်းမှုဆင့်ခေါ်သွားမယ်လို့ကြေညာထားပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။